အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့အဆောက်ရှောက်ကောင်းတွေရှိလာရင်သိနိုင်မဲ့အချက်လေးတွေကိုမြောက်ပေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့အဆောက်ရှောက်ကောင်းတွေရလာရင်သိနိုင်မဲ့အချက်လေးတွေပဲဖြစ်ပါတယ်အဲ့တော့ဘလူးလူးလေးအဆောက်ရှောက်ကောင်းတွေရနိုင်တယ်ဆိုတော့နေစဉ်တမ္မူတွေကလည်းရုပ်ဖတ်ပေါင်းများတဲ့သူတွေဖျားကုံတရားကုံတန်ခါကုံတော်တွေကိုနေစဉ်ပေါင်းများတဲ့သူတွေပိပထန်ရုပ်ဘပေါ်များနာကြတဲ့သူတွေမဟာသမယတို့ရုပ်ဘပေါ်များကြတဲ့သူတွေစသဖြင့်ပေါ့နော်ဂုံတော်တပါးပါမန္တန်ကုကုဂါရမန္တန်လေးတွေကိုယုံကြည်ရာအတန်ရာဂါရတပုတ်ပုတ်မန္တန်တပုတ်ပုတ်ကိုရုပ်ဘပေါ်များနေတဲ့မိတ်ဆွေတွေရာဆောက်ရှောက်ကုန်းတွေရရှိနေမှာတယ်ဂါရတော်ဂါရမန္တန်တွေမှာလည်းဂါရမန္တန်တွေကိုစောက်တဲ့အဆောက်ရှောက်တွေဆိုတာရှိပါတယ်အဲဒီအဆောက်ရှောက်တွေကကိုယ်သဘောကျနှစ်တိုက်တဲ့နှစ်ချိုက်တဲ့အခါမျိုးမှာကိုယ်လာပြီးဆောက်ရှောက်ပေးတယ်ကိုယ့်ရဲ့အကူအညီတွေကိုလုံရင်တွေကိုဖြည့်ဆည်းပေးတယ်အဲ့တော့ကျွန်တော်တို့အိမ်စုံနဲ့ဝင်းစုံနဲ့နှစ်ကောင်နှစ်မျက်တရားတဲ့ကျွန်တော်တို့ဆောက်ရှောက်လာနိုင်ပါလေဗျာအဲ့တော့ဂုံတော်ဂွာရာမန္တန်တော်တွေပရိပဌံတွေနေစဉ်ရုပ်ဖတ်ပေါ်များတင်ပါလေခင်ဗျာကိုယုံကြည်ရအာတန်ရပေါ့နော်အချိန်ရတဲ့လောက်အဲ့တော့တူရာရှိတာကအရင်မကြည့်လာပါဘူးအဲ့ကစိတ်ဆန္ဒနဲ့အအောင်ရောက်ပေါ်တာအဓိကပါအဲ့တော့ကျွန်တော်တို့တွေအဲ့လိုဆောက်ရှောက်ကောင်းလေးတွေရရှိလို့ရှိရင်သိနိုင်မဲ့ချက်လေးတွေရှိပါတယ်အဲ့ဒါပါလေဆိုတော့ကျွန်တော်တို့တယောက်တည်းနေတယ်ဒါမဲ့ကျွန်တော်တို့ကလုံခြုံမှုရှိနေသလိုခံစားရတယ်ကျွန်တော်တို့တယောက်ယောက်ကကြည့်နေသလိုခံစားရတယ်ဒါမဲ့ကျွန်တော်တို့ကခွန်အားတွေပြည့်နေလို့ခံစားရတယ်စိတ်ကျဉ်နှုံမှုရှိနေတယ်ပြီးရင်တောင်းလိုင်းနဲ့ငှက်အမွေလေးတွေကျွန်တော်တို့ခေါင်းမော်လေးတွေကျွန်တော်အိမ်မော်လေးတွေကျွန်တော်တို့ခန္ဓာပေါ်တွေပြုတ်ကြလာမျိုးလို့ရှိရင်ကျွန်တော်တို့ဆောက်ချက်ကောင်းတွေရှိနေတယ်ကျွန်တော်ကံကောင်းလက်ကောင်းတော့မယ်ဆိုတာလို့သိနိုင်တယ်နိုင်ဒီကိုကြည့်လိုက်တဲ့အခါမျိုးမှာ10နိုင်10မိနစ်10နိုင်10မိနစ်9နိုင်9မိနစ်စမြင့်အပူကနန်းလေးတွေအမှန်မတင်တွေ့တယ်တစ်ခါတစ်ခါ3လက်ကပေါ့နော်ဆိုင်ကယ်တွေကားတွေမှာအမှန်မတင်ကြည့်လိုက်တဲ့အခါမျိုးမှာ3လုံး4လုံး5လုံးစသဖြင့်အပူကနန်းလေးတွေကိုအမှန်မတင်တွေ့မိလိုက်တဲ့မကြာခဏဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့တွေကကံကောင်းတော့မယ်ဆော့ချောက်ကောင်းတွေရရှိတော့မယ်ဆိုတော့ကိုလည်းကျွန်တော်တို့ကြံပြင်းသိနေပါလေဗျာအဲ့တော့ကျွန်တော်တို့ဖျားတရားတွေဖျားတရားတွေလှုပ်ချင်လာမယ်အရင်ကဖျားတရားတွေမလှုပ်ချင်ရင်ဖျားတရားတွေလှုပ်ချင်လာမယ်ဖျားတရားတွေလှုပ်နေရင်ပျော်နေလာမယ်ဖျားတရားတွေလှုပ်နေစိတ်အေးချမ်းမှုတွေညဉ့်ဉျေးမှုတွေရှိလာတဲ့တို့ခံစားစီရမယ်စသဖြင့်အဲ့ချက်လေးတွေကကျွန်တော်တို့ဆော့ရှော့ကောင်းတွေရှိမရှိသိနေပါတယ်ခင်ဗျာအဲ့တော့ဆော့ရှော့ကောင်းတွေကကျွန်တော်တို့ဘယ်လိုအကူအညီပေးလဲဆိုတော့ကျွန်တော်တို့ဟိုအိမ်မက်ထဲမှာအကူအညီပေးတာမျိုးလေးကျွန်တော်နာနာကိုလာပြီးတော့ကျွန်တော်တို့နာနာကပ်ပြတာမျိုးတွေဒါမှမဟုတ်အတင်းမိတ်ပြတာမျိုးမျိုးတချို့အရေးကြုံတဲ့အခါမျိုးမှာဥမာဘေးနေရာကျွန်တော်တို့ကြုံတော့မယ်အဲ့တော့ကျွန်တော်တို့ခင်မျိုးမှာသူတို့ရဲ့တက်ဆွမ်းတဲ့လောက်ပုံเนาะကျွန်တော်တို့ဘေးရန်တွေကိုကာကွယ်တားဆီးပေးတာမျိုးတွေလည်းလုပ်ပေးပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တွေက social ကုန်းတွေရရှိဖို့အတွက်နေ့စဉ်တရဏဂုံတည်နေဖို့လိုတယ်ဖျားတေဖျားကုံတရားကုံတန်ခါကုံဂုံတော်ရုပ်ပေါ်ပေါ်များနေဖို့လိုတယ်ဂါရမန္တန်နေတဲ့ကိုနှစ်သက်ကြာဂါရမန္တန်တခုကိုရုပ်ပေါ်ပေါ်များနေဖို့လိုပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ကအဆောက်အအုံကောင်းတွေရရှိစေတယ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကြည့်ရှုနားဆင်ပြီးတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ဗျာမိတ်ဆွေများလိုအပ်တဲ့စင်မပြေတာလည်းခက်ခဲရှိနေတဲ့မိတ်ဆွေလိုရပါတယ်ခင်ဗျာအစီအမံနဲ့ကျွန်တော်ဗီဒီယိုလေးကိုလိုက်ဆက်ကိုလေးလုပ်ပေးကိုတောင်းဆိုချင်ပါတယ်မိတ်ဆွေအားလုံးလည်းအဆောက်အအုံကောင်းတွေရရှိကြပါစေအဲ့တော့အကူအညီကောင်းတွေရရှိကြပါစေနှစ်ကောင်းနှစ်မျက်တွေဆောက်ရှောက်ကြပါစေခင်ဗျာ